จ้องเรฟเฟคได้จ้องเปียวหยอกตะบ่าวว่าเหมียอารมณ์มิงลาบาจ้องหน่อยก่อนแม่ตัวบาทีนี้วิดีโอก็จ้องบัดเจ็ตแน่ๆเนี่ยทับบ่าวนี่ก็อายีปูกองๆเอาลงเลยยามะตู้ซีตะคู่เนาะทับบ่าวเสียดิไม่ใช่ไม่เพชรโลอัดเดตู้ตะคู่ก็จ้องเปียวมาဖြစ်ပါတယ်อะล่ะบาเลยซอ5 in 1 reflector ဖြစ်ပါတယ်ဒီလိုမျိုး5 in 1 reflector เนี่ยซีป้อတယ်จ้องဝင်หาได้กองဆိုရင်1000กว่าล่ะ18000น่ะอะล่ะပဲရှိတယ်ဒါကတော့ site အကြီးဆုံးပေါ့နော်အဝိုင်းထဲမှာ site အကြီးဆုံးသူက site နဲ့ site လာတယ်ဒီလိုမျိုးအဝိုင်းနဲ့လာတယ်ပြီးလို့ရှိရင်ကျွန်တော်အရှိပေါ့နော်ဒီလိုမျိုးလည်းလာတယ်ဆိုတော့2မျိုးလာပါတယ်အဲ့ကျွန်တော်ဒီ5 in 1 reflector ရဲ့သုံးပုံသုံးနည်းမပြောခင်ဒီ reflector ဘယ်လိုခောက်လဲဆိုရင်ပြပြမယ်ဘာဖြစ်လဲဆိုတော့ဓာတ်ပုံဆရာတယောက်ဖြစ်ပြီးတော့ reflector မခောက်တတ်ဘူးဆိုလို့ရှိရင်ဒါရှက်ဆရာကြီးပေါ့နော်ဆိုတော့ reflector ခောက်ပုံခောက်နည်းကိုဒီရင်ပြပြမယ်မခောက်တတ်လည်းဘာမျိုးပေါ့နော်အခုအိမ်မှာအားနေတာပဲဟုတ်လားဆိုတော့ reflector ခောက်တဲ့နည်းနဲ့ထိုင်ကျင့်နေလို့ရတယ်ဘယ်မှတော့မသွားချပါနဲ့အိမ်မှာပဲနေပါဆိုတော့ reflector အဝိုင်းကိုအရင်ဆက်ပြောမယ်နော်လက်ကိုကျွန်တော်ဘယ်ဘက်တစ်ဖက်ညာဘက်တစ်ဖက်ထားတာပါဘယ်ဘက်နဲ့ညာဘက်ကိုကင်တဲ့ပုံကကြောင်းမြန်ကင်ရမယ်ဆိုတော့ကြောင်းမြန်ကင်ရမယ်ဆိုတော့ဘာပြောရလဲဆိုတော့အခုကျွန်တော်ညာဘက်လက်ကိုကြည့်ညာဘက်လက်ကအပြင်မှာကျွန်တော်ဒီအမဲဘက်မှာဆိုလို့ရှိရင်လက်မပဲရှိကျွန်တော်လက်လေးချောင်းကကျွန်တော်ရဲ့ဒီဘက်အနောက်မှာပါနော်ဒီမှာကျွန်တော်မမြင်ရဘူးကဲဒီဘက်ကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်လက်လေးချောင်းရှိတယ်ဒါပေမဲ့လက်မကအနောက်ဘက်မမြင်ရအောင်အဲ့တော့သဘောပါနော်ဒီဘက်မှာလက်မရှိတယ်ဒီဘက်မှာလက်လေးချောင်းရှိတယ်โอเคไอ้ละไม้นั่นนี่จองทาบิบิဆိုရှင်ကျွန်တော်တော့ဘာလုပ်မလဲဆိုတော့ twist လုပ်မယ်ဒီလိုလေးအဲကြောင်းမြန်ပေါ့နော်ဒီဘက်ညာဘက်တာမယ်ဒီဘက်ဘေးဘက်တာမယ်အဲ့တော့ twist လုပ်ပြီးကျွန်တော်ကဆိုပြီးတော့ထည့်လိုက်မယ်ဟောတော့ထည့်ရချင်းမှာ reflector ခောက်ပြွားပြီဆိုတော့ပြန်ပြမယ်ဒီမှာကျွန်တော်တို့လက်မရှိရယ်ဒီဘက်လက်လေးချောင်းရှိတယ်အဲ့တော့ကျွန်တော်ဒီနှစ်ခုကို twist လုပ်မယ်ပြီးလို့ရှင်ကျွန်တော်ကအဲ့လိုဆိုပြီးဆက်ထိုးလိုက်ရယ် reflector ခောက်သွားပြီဆိုတော့ဒါ reflector အဝိုင်းရဲ့ခောက်ပုံခောက်နည်းအဲ့တော့ reflector အဝိုင်းမဟုတ်ပဲねကျွန်တော် reflector အကြီးပေါ့နော်အရှည်သုံးမယ်ဆိုရင်ရောဘယ်လိုခောက်လဲဆိုတော့ reflector အရှည်ကကျတော့ကျွန်တော်အဲ့လိုမျိုးဘယ်ညာလှည့်ပြီးတော့အူလို့မထဲလို့မရဘူးဆိုတော့သူရဲ့ခောက်ဖို့ခောက်နည်းနည်းရှိတယ်အဲ့ဒါလေးကိုပြပြမယ်တော်တော်များများတော့ဒီကျွန်တော်ခုနပြောတဲ့အဝိုင်း reflector နဲ့ဆိုရင်အဆင်ပြေပြီဒါပေမဲ့ဒီလိုမျိုးအဝိုင်းဖို့ပဲနဲ့အရှည်ကိုကြိုက်လို့အရှည်ဝယ်ပြီးတော့မှမခောက်တတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်ခောက်နည်းကိုတင်ပြပါမယ်အဲ့တော့ဒီအရှည်ရဲ့ခောက်ဖို့ခောက်နည်းက reflector ကိုကျွန်တော်ဒါမျိုးမတက်ရဟာလိုက်အဲ့တော့ reflector မတက်ရပြီဆိုလို့ရှိရင်ကျွန်တော်ညာဘက်လက်က reflector ရဲ့အပေါ်ကိုကင်မယ်ဒီအပေါ်အလေလောက်ကိုကင်မယ်ဘေဘက်လက်က reflector ရဲ့ဘီကိုကင်တာမယ်။ဘေဘက်ဘီကိုကင်တာမယ်။ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီဘက်ဘေဘက်လက်ကဘာမှမလုပ်ဘူး။ဒီမှာကင်ပြီးတော့ထိန်းတာပါ။ Okay ။ညာဘက်လက်ကကျွန်တော် reflector ကိုဖိချ။အဲ့လိုလိုဖိချလိုက်။အဲ့လိုဖိချလိုက်လို့ရှိရင်ဘာပုံပေါက်ရမလဲဆိုတော့ကျွန်တော်ဒီလိုမျိုးပေါ့နော်။ဒါမျိုးပုံနဲ့ဟို Pringle စားဘူးတယ်မလား။ Pringle အလူကြော်လေးကွေးကွေးလေးဖြစ်နေတယ်လို့လဲ။အဲ့လိုမျိုးကျွန်တော် reflector တွေအဲ့လိုလေးကွေးနေရတယ်။ကျွန်တော်ရဲ့ reflector ဒီလိုမျိုးလေး Pringle ရဲ့အလူချော်လိုမျိုးကွေးကွေးလေးပြားနေပြီဆိုလို့ရှိရင်ဒါပြေးလိုက်လည်းပြမယ်။ဒီလိုလေးပါနော်။ဒီလိုလေးပါ။ဆိုကြောင်ဒီလိုမျိုးကွေးသွားပြီဆိုလို့ရှိရင်လက်နှစ်ဖက်ကိုဒီလိုထုတ်လိုက်။လက်နှစ်ဖက်ကိုဒီလိုထုတ်လိုက်။ Okay ။အဲ့လိုဆိုပြီးရင်ကျွန်တော်ဒါလေးကိုချလိုက်လို့ရှိရင်ဒါကခောက်သွားပါပြီ။ဆိုတော့ဒါ reflector အကြီးရဲ့ခောက်ပုံခောက်နေပါ။အဲ့တော့ကိုရှုကျင်တစ်ခုရောက်နေလို့reflector မခောက်တတ်ဘူးဆိုလို့ရှိရင်ဒီဗီဒီယိုပြန်ရှာပြီးတော့ဒီဟာလေးပြန်ကြည့်ပြီးတော့ကျွန်တော်ခောက်ကြည့်လို့ရပါတယ်အထောက်အကူပြုမယ်လို့ထင်ပါတယ်အဲ့တော့ reflector ခောက်တတ်ပြီဆိုတော့ reflector ကိုဘယ်သူတွေသုံးသင့်လဲပေါ့နော် reflector ဘယ်သူသုံးသင့်လဲဆိုတော့ဓာတ်ပုံချရာတိုင်းသုံးသင့်လဲ okay portrait ရေးတာဖြစ်ဖြစ် landscape ရေးတာဖြစ်ဖြစ်နေအောင် landscape တော့ reflector မသုံး sorry မှတ်လို့ landscape မပါဘူးportrait ရေးတာဖြစ်ဖြစ် food ရေးတာဖြစ်ဖြစ် product ရေးတာဖြစ်ဖြစ် studio ရေးတာဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်အပြင်မှာ outdoor ရိုက်နေတဲ့အချိန်တွေမှာ indoor မှာရောအသုံးပြုလို့ရတယ်ဆိုတော့ဒီ5 in 1 reflector ရဲ့အတုံးဝင်ပုံကိုကျွန်တော်ဆက်ပြောပြမယ်။အဲ့တော့5 in 1လို့ဘာလို့ခေါ်လဲဆိုတော့သူ့ကို5မျိုးသုံးလို့ရတယ်။ပထမဆုံးကတော့ဒီငွေသားရောင်တွေပေါ့နော်။ဒါကဘာလို့လဲဆိုတော့အဓိက reflection လုပ်ပြီးတာ။ Okay ။မီးအရောင်ပြန်ဟပ်ပြီးတာပေါ့နော်။မီးထုံးမှန်ထုံးပေါ့။အဓိကတော့မီးထုံးမှန်ထုံးအနေနဲ့သုံးတာ။ဆိုတော့ဒီ reflector အတုံးပြုပုံကိုပြဖို့အတွက်ကျွန်တော်ထားပါတော့ outdoor ရောက်တယ်ပဲထားပါတော့။အခုကတော့ကျွန်တော် indoor မှာဆိုတော့အဲထဲကိုနေမရှိပေါ့နော်။ဆိုတော့ကျွန်တော်နေလုံးလေးတစ်လုံးဖန်ထည့်လိုက်အောင်လေ။ဟာပြီပါ။အုံးမလေးရပြီ။နေလုံးရပြီပေါ့နော်။ဆိုတော့ကျွန်တော်နေထုံးနေအဲ့တော့ငါလေကျွန်တော်ဒီဘက်ကျွန်တော်ရဲ့စတူဒီယိုမီလေးပြေးလိုက်တယ်။โอเคဆိုတော့အောက်ဒိုးခြေနေမှာဒီလိုမျိုးဖြစ်နေပြီကျွန်တော်နေအပြင်းပြင်းနဲ့ထိုးနေပြီအဲ့တော့အခုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဘက်ခြံပေါ့နော်ညာဘက်ခြံကအရမ်းမောင်းနေတယ်အရမ်းမောင်းနေတော့ဒီဘက်ခြံကိုကျွန်တော်မီးဖြည့်ချင်တယ်ဆိုလို့ရှိရင်ဟိုကလာတဲ့နေရောင်ကြီးကိုကျွန်တော်ဒီ reflector လေးနဲ့ပြန်ပြီးတော့ဒီဘက်ကိုပြန်ပြီးဖြည့်ပေးရတယ်ဆိုတော့အဲ့ဒါဘယ်လိုဖြည့်မလဲကျွန်တော်ဒါမျိုးလေးကန်လိုက်အောင်မယ်မာကြည့်ကျွန်တော်ရဲ့ညာဘက်ခြံကအခုဒီ reflector ကြောင့်နေလာပြီတက်လာနော်before after ပြမယ် before after အဲ့တော့ကျွန်တော်မကင်နေတော့ဘူးညာဟိုအမှန်တော့တရရောက်ကင်ပြရမှာပေါ့နော်အဲဆိုတော့တရရောက်မရှိဘူးကျွန်တော်အခုအိမ်မှာတယောက်တည်းဆိုတော့
จ้าน้อยซีสแตนนี่กันให้ได้ไหมโอเคเอ้าเนาะถ้าเดียวกันมีอะไรบีสอตะลောက်တော့မကောက်ဘူးပေါ့เนาะကျွန်တော်ဒီ short term မှာပါနေတော့မရအောင်ဆိုတော့ခက်လန်းလန်းနေပြီးတော့ဒါမျိုးလှမ်းပြီးထိုးပေးလို့ရတယ်အဲ့ဒါဆိုလို့ရှိရင်ဒါကို feel like အနေနဲ့တောင်းလိုက်ရတယ်ကျွန်တော် main ရဲ့နေရာကိုအမီးပြန်ဖြည့်တာဆိုတော့ဒါကတော့ reflector self reflector ရဲ့အသုံးပြုပေါ့သူ့ရဲ့အနောက်မှာဘာရှိလဲဆိုတော့အမဲရောက်အမဲရောက်ကြတော့ဒါ reflection ကိုမပါစေချင်လို့ရှိရင်တောင်းတာဆိုတော့စောနာကကျွန်တော်ဒီဘက်မှာရှိတဲ့မီးကိုပိတ်လိုက်တယ်ဒါကျွန်တော်ရဲ့ studio မီးပေါ့နော်ဆိုတော့အဲ့မီးကိုကျွန်တော်ရဲ့မျက်နှာကိုမကျစေချင်ဘူးဒီဘက်မီးပဲကျစေချင်တယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့ဒီအမဲလေးနဲ့ကာဟားလိုက်လို့ရတယ်ဆိုတော့ကာလိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော်ပေါ့မီးမကျတော့အဲ့တော့ဒီလိုအမဲရောက်ကဘယ်ချိန်မှာအသုံးဝင်လဲဆိုတော့ကျွန်တော်သွားထိန်လို့မရတဲ့မီးပေါ့နော်သွားထိန်လို့မရတဲ့မီးတခုကိုအဲ့အယောင်ကိုမကျစေချင်လို့ဆိုလို့ရှိရင်ဥမာအဲ့လိုမျိုးညမှာလမ်းမီးပေါ့အဲ့လမ်းမီးအယောင်ကြီးကိုမကျစေချင်လို့ဆိုရင်ကျွန်တော်တို့ subject ရဲ့အပေါ်မှာဒီလိုလေးကပြလိုက်လို့ရှိရင်အဲ့မီးကမကျတော့ဘူးဆိုတော့ဒါကတော့ဒီအမဲသားရဲ့အတော်ပြပေါ့နော်အမဲကိုကျတော့ reflector လို့မခေါ်တော့ဘူးကျွန်တော်အဲ့ဒါကိုကိုပူလို့ခေါ်တယ်ဒီကတော့အလင်းမဝင်အောင်လုပ်တာပေါ့နော်ဆိုတော့နောက်ခုကျွန်တော်ပြပြပါဘွားကြီးနောက်ခုသတ်ပြောကြအောင်အဲ့တော့ကျွန်တော် reflector က fight in one ဆိုဘယ်လိုလဲဆိုတော့ကျွန်တော် zip line နဲ့ရှိတယ်အဲ့ zip line ကိုကျွန်တော်ဖွင့်လိုက်မယ်ဆိုလို့ရှိရင်ထဲမှာနောက်ထပ်နှစ်ရောင်ရှိရပါတော့နှစ်အရင်လင်းရတယ်အထဲအရာမပြခင်ကျွန်တော်ဒီအလဲရအဝိုင်းလို့လည်းပြောချင်တယ်ဒီအလဲရအဝိုင်းကိုချက်တော့ကျွန်တော်တို့ diffuser လို့ခေါ်တယ် diffuser လို့ဘာလို့ခေါ်လဲဆိုတော့အလင်းကဒီဘက်ကလာပြီးတော့ဒီဘက်ရောက်လို့ရှိရင်ဖြော့သွားတယ်အဲ့တော့အခုကြည့်ကြည့်ပါကျွန်တော်မီးပြတ်ပိတ်လိုက်တော့မယ်အဲ့တော့ကျွန်တော်တို့ထိုးတဲ့နေရောင်ကအရင်ဆူးတယ်အပါချလေးပြန်ပေါ်လိုက်โอเคအဲ့တော့အခုကျွန်တော်တို့ထိုးနေတဲ့မီးပေါ့နော်နေရောင်ကြီးပေါ့နေရောင်ကြီးကအရင်စူးနေတယ် hash အရင်ဖြစ်တယ် hash ဖြစ်တယ်ဆိုတာဘာပြောလဲဆိုတော့ကျွန်တော်ရဲ့ဒီဘက်ညာဘက်ခြမ်းက sorry ဘယ်ဘက်ခြမ်းကျွန်တော်ရဲ့ဘယ်ဘက်ခြမ်းကအရင်လင်းနေပြီးတော့ဒီဘက်ခြမ်းအရင်မှောင်ပြီးတော့တက်လာ shadow တွေကအတန်းလာကြီး hash အရင်ဖြစ်တယ်ဆိုတော့အဲ့လို hash မဖြစ်အောင်ကျွန်တော်ဒီ diffuser လေးနဲ့ soft လုပ်ပြီးလို့ရတယ်ဆိုတော့ကျွန်တော်လာနေတဲ့မီးကြောင့်ဒီ diffuser လေးခံလိုက်ရတယ်ဒီဘက်ကြီးကျွန်တော်ရဲ့အခုမီးလေးရပါတော့ဒီဘက်ကနေဒီဘက်သွားတဲ့ဟာအရင်ကြက်ကြက်မဟုတ်တော့ဘူးဒီမှာကြီးဒါဆိုကြက်ကြက်ကြီးကျွန်တော်ကာလိုက်တဲ့အချိန်မှာ short ဖြစ်သွားပြီ short ပေါက်နေလို့မျိုးဖြစ်သွားပြီပေါ့နော်ဆိုတော့ဒါကတော့ diffuser ရဲ့အသုံးပြုပေါ့အထူးသဖြင့်ကျွန်တော် portrait ရိုက်တဲ့အချိန်မှာဆိုတော့ဒီ diffuser လေးပါလို့ရှိရင်အရင်အဆင်ပြေတယ်ကျွန်တော်တို့မီးစူးလို့ရှိရင် diffuser လေးခံလိုက်ရတယ်တော်တော်လေးလှသွားပြီမီးရနော် share ပဲလုံးဝတိတ်လာ okay ဆိုတော့ဒါကအထက်က diffuser ရဲ့အသုံးပြုပေါ့အဲ့တော့ကျွန်တော်တို့အသုံးခုပြောပြပွဲပဲเนาะကျွန်တော်တို့နောက်ဆုံးနှစ်ခုကပါလဲဆိုတော့ခုနဒီမှာငွေနဲ့အမဲကိုကျွန်တော်တို့ဓာတ်မြန်နိုင်တယ်လို့ရှိရင်ရွှေနဲ့ဖြူနဲ့ရှိတယ်အဲ့တော့အဲရွှေနဲ့အဖြူကိုကျွန်တော်ဆက်တုံးပြမယ်လှန်ပြီးတော့ဈေးပြန်တက်လိုက်ပါเนาะငွေတက်လိုက်ပြီအဲ့တော့ဒီမှာရွှေရွှေရလေခုနကျွန်တော်ငွေရောင်နဲ့အတူတူပဲဒါပေမဲ့ဒီကောင်ရဲ့ပြန်လာတဲ့ reflection ကနည်းနည်း warm ဖြစ်တယ်ပေါ့เนาะနည်းနည်းပူတဲ့ဘက်ကိုရောက်တယ်ဆိုတော့ကျွန်တော်ဒါလေးပြန်ထားလိုက်မယ်အဲ့တော့အခုဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဘက်ညာဘက်မှာကျနေတဲ့အလင်းရောင်ကရွှေရောင်တန်းဝိုက်ပေါ့နည်းနည်းအဝါဘက်ရောက်သွားတယ်ဆိုတော့ဒီရွှေရောင် reflector ကတော့ကျွန်တော်အနေနဲ့တိတ်မကြိုက်ဘူးတခြားလူတွေနဲ့အတုံးနဲ့နဲတယ်ဒီလိုမျိုး warm ဖြစ်တဲ့အရောင်လိုချင်တာတော့တော်လို့ရပါတော့အထူးသဖြင့်အဲ့လိုမျိုးဟို sunset အရောင်ပေါ့နော် golden hour အရောင်လေးတွေကိုလိုချင်တယ်ဆိုလို့ရှိရင်ဒီလိုအနေနဲ့တုံးလို့ရတယ်ဒါပေမဲ့ကျွန်တော်ကတော့အဲ့လိုကြီးတိတ်မကြိုက်ပေါ့နော်ဆိုတော့တိတ်မတုံးပြဘူးနောက်ဆုံးတစ်ဖက်ကတော့ဒီကနေပြောင်းပြန်လိုက်မယ်အဖြူဆိုတော့အဖြူကကြတော့ကျွန်တော်ခုနငွေ reflector အတိုင်းပဲဒါပေမဲ့သူစီရပြန်လာတဲ့ reflection ကတော်တော်လေး soft ပိုဖြစ်တယ် soft ပိုဖြစ်တယ်ဆိုတော့အရင်မကြမ်းဘူးเนาะမီးကပိုမိုက်တယ်အဲ့တော့ဒီမှာကြည့်ကြည့်မယ်ဆိုလို့ရှင်အခုကြာနေတဲ့ light ကနည်းနည်း soft ပိုဖြစ်တယ်ခုနရွှေရောင်တော့ဆိုလို့ရှင်ဒီဘက်ဘေးမှာကြာနေတဲ့ light ကနည်းနည်း harsh ဖြစ်တယ်ပေါ့เนาะဆိုတော့ဒါကတော့ reflector ရဲ့အသုံးပြုပါကျွန်တော်အများဆုံးသုံးဖြစ်တာတော့ဒီလိုမျိုးအဖြူဘက်ကိုသုံးဖြစ်တယ်ဒါမှမဟုတ်ကျွန်တော်အလဲသားဖြစ်တဲ့ diffuser ကိုသုံးဖြစ်တယ်ဟိုအမဲကိုကြာတော့ကျွန်တော်ဘယ်မှာသုံးလို့ရှိလဲဆိုတော့ background အမဲလို့ချင်တဲ့အချိန်မှာဆိုလို့ရှင်ကျွန်တော်အလားလေးကိုသုံးတယ်သူတို့ပြည့်အဲ့လိုမျိုး product ရိုက်နေတဲ့အချိန်မှာ background အမဲမရှိဘူးဆိုလို့ရှိရင်ကျွန်တော် reflector အမဲပတ်ထားပြီးတော့ထောင်လိုက်မယ်ဆိုလို့ရှိရင်တော့ background အမဲရတာပြီခဏလေးကျွန်တော်မီးလေးပိတ်လိုက်အရင်လင်းအဲဆိုတော့ကျွန်တော်တို့ဒီ reflector ကလုံးလုံးရှိရင်2000 ကျွဲအဲ့လောက်ပဲပြအောင်ပါနော်အကြီးဆုံး size မှာ2000ကျွဲဒီကောင်တော့ 18000 လာမသိဆိုတော့အဲ့လောက်ဈေးလေးနဲ့ကျွန်တော်ရမယ်ကျွန်တော်ဖန်တီးလို့ရမယ် lighting reset တွေကအများကြီးလုပ်လို့ရတယ်ဆိုတော့ photographer တိုင်းဖိုတိုဂရဖာတော့မကောက်ဗီဒီယိုဂရဖာတယ်ပေါ့နော်အခုဗီဒီယိုရိုက်နေချိန်မှာလည်းတုံးလို့ရတယ်ဆိုတော့ကင်မရာနဲ့လုပ်တဲ့လူတွေအားလုံးရှိတင်တယ်လို့ထင်တယ်အဲ့တော့မရှိသေးလို့ရှင်တော်ဝင်ထားပါလို့ရှင်အိမ်မှာနေကြပါခောက်ပေါက်ခောင်းနေနေကြလို့ရှင်လိုက်တဲ့အမျိုးမျိုးဖန်တီးပေးရတယ်လည်းဖိလိုက်တော့တာရအဲ့ဒီဗီဒီယို save မှတ်ထားပါမသိတာရှိလို့ရှင်ပြန်ကြည့်ပါနောက်ပိုင်းမေ့ပါလို့ရှင်လည်းဒီဗီဒီယိုပြန်လာပြီးကြည့်ပါကိုယ်တငယ်ချင်းထဲမှာလည်း reflector အကြောင်းမသိတဲ့လူ reflector ကောင်းကောင်းမခောက်တတ်တဲ့လူရှိလို့ရှင် comment ထဲမှာဝင်ပြီးတော့ရေးခဲ့ပါအဲ့ကျွန်တော်အခုပြပြပေးတဲ့ video ကကျွန်တော်နောက်ပိုင်း
ออนไลน์โฟโตกราฟีคอร์สก็ลงบ่ชื่อเลยสอออนไลน์มาจนเราทับพงปัญญาเต็มไปมาอาชีพงานสักเดียวจนเราเต็มไปมาผิดไปเลยสอดีวิดีโอก็จนเราปาแม่กู้เสียมีเล่ผิดไปสอทับพงปัญญาก็อาชีพงานเนี่ยวิโดสามีเราลีลาชินเนี่ยดูดิเบสิคโฟโตกราฟีก็สามีเราลีลาชินเนี่ยดูดิด้วยจนเราคุยเต็มแล้วลงเนี่ยไปเลยไอ้เต็มแล้วเนี่ยจนเรามาจ้าเกมาจะจับไปมาไหมไอ้ดอกท่านี้มีเล่ช่วยได้ปะดีวิดีโอสองนี้สิบเพลินเลยอารมณ์เจ็ดสิบมาเลยแล้ววิดีโอมาเดี๋ยวดูจ้าไหม